အမျိုးသားရဲ့မိမိကံကြမ္မာဖန်တီးနိုင်ရေးဟာဆိုရင်အမျိုးသားစီလုံးညီညွတ်ရေးကတာအာမခံချက်ပေးနိုင်မှာဖြစ်တဲ့အတွက်စီလုံးညီညွတ်ချိန်တန်ပြီးလို့ကရင်အမျိုးသားစီယုံ ကရင်တမျိုးသားတို့တရက်လုံးပါဝင်မှုအားနည်းနေသေးတယ်လို့ဖူပေါင်းလှုပ်ဆောင်မှုလည်းအားနည်းနေသေးရတဲ့အတွက်ကြောင့်စီလုံးမှုကိုတည်ဆောက်နိုင်တဲ့နေ့ဆိုရင်ကျွန်တော်တို့ရည်မှန်းချက်ပန်းနိုင်အတွက်လွယ်ကူသွားမှာဖြစ်တယ်လို့တော်လရင်နေ့ခန်းနာမှာဘဒိုစောကွယ်ထူဝင်းကအခုလို့ပြောကြားခဲ့ပါတယ်။မြူနေလပသူ့ရဘပွားကလေးတာခုတာပေါ်မင်းနေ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 ရဝဲနေပမာနေတာညော့ကတာလေလို့ပြောတော့တယ်အခု
ba kapa ko rada khu ko bo le ta to ko ru me de kha ko ta mu la ko su de kha ko le ke ke blu ko kwa klu de pa da u ke ko ke kwa klu abu to ne ta le ya do se be ta ni ya lo ke yin myo da to le yin ne pa 85 ni ka la twin khang saung mu twin bai ma si lo nyin nyu mu mi shi ja be a myin tbo da ri kwe lwe khe ja chin ja a phwe si a kwe a pye ri phit la bi a chin chin ja pyan le tai khai ni chin ja to le yin ka la Jashi Niara Pippi, Pianle Susi Ninu Jayan Kulo, Tait Don Yara Pitelo, Padu Sogwe to Wing Up Yobare. January Donsi Anima Jayo Kere, Kunasangan Miao, Say you took Ginye a Muda Dola Inigo, Lonjon Yea, a canna Girilo, see ye pia canna, Mapu Lona and Kebe, Can you tangle ya poor Tana Jo Nita Niama? The same ya take bang gowns on ya bawine, hope your way canna neda, Losong Kejara Pippare. Canamaro, can you, Okata? But do so good to win Pawin. But who comes on cho? Can you da lulay demado? Can Nelly sit uzi cho? Bujoji so Johnny. Can you da gagway it up way? Can the old sit uzi cho? Bujoji so she lay. The person ya take bang gowns on rene, Mahame gowns on re. Can I mune titima gowns on repin? John to John da, did I can yet up ye do mea? Susu bound to town jo Pawin day out kejara pipare. တော်တော့အနေနဲ့အဓိကမြင်တာတော့လွန်ခဲ့တဲ့အခမ်းအနားရောဒီခေါင်းဆောင်တွေအခမ်းအနားအခြေကြီးတယ်ဆိုတော့ဒီအချိန်မှာလဲဟောကျွန်တော်တို့ကင်လူမျိုးတွေအတွက်ကဟောပြန်လဲစီးရုံရမယ့်အချိန်တစ်ချိန်လို့လဲမြင်တယ်အဲ့နောက်တစ်ချက်အနေနဲ့ကင်လက်နဲ့ကင်တွေလဲဝယ်ပြန်နေရရှိတယ်ကျွန်တော်တို့ဒီ ခင်ဒီဩဂတာဘဒိုဆော့ကွတ်တူဝင်မှာမိတ်ကွန်လောပေးဖို့ခဲ့တယ်လို့အချောင်းတော့ပြည်တွင်းပြည်ပကရင်အဖွဲ့စည်းတွေမဟာမိတ်တိုင်းဒါလက်နက်ကင်တော်လင်ရေးအဖွဲ့စည်းတွေနဲ့တော်လင်ရေးအားစုတွေတဝန်လောက်အတူတူပေးဖို့ခဲ့ကြပါတယ်တထောင်960တည်းနှစ်မှာကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ခင်ဒီဩကိုဖာစပလဆိုးရကတရားမဝင်အဖွဲ့အဖြစ်ကျင်ညာလိုက်ပြီးနောက်အစိုးရတပ်နဲ့ ခင်ဒီဩဒိုချာတိုက်ပွဲများဆက်တင်ဖြစ်ပွားပြီးတပြည်လုံးရှိကရင်အမျိုးသားတွေကခုခံတော်လှန်တဲ့နေ့ကိုအစွဲပြုပြီးကရင်တော်လှန်ရေးနေ့အဖြစ်သတ်မှတ်ခဲ့တဲ့နေ့တစ်နေ့ဖြစ်ပါတယ်